တရုတ်နဲ့ရုရှားအပေါ်တုံးလုံးစေခဲ့တဲ့ထရန့်ရဲ့အီရန်အပေါ်စီးပွားရေးနဲ့စစ်ရေးဖိအားတဲ့အရှေ့အလယ်ပိုင်းဒေသကတော့စစ်မီးပြန်တောက်လာပြန်ပါပြီဒေါ်နယ်ထရန့်ဟာရုရှားနဲ့တရုတ်ကိုချိတ်ဆက်ပေးထားတဲ့လမ်းကြောင်းကနေတဆင့်အီရန်ရဲ့အသက်ရှူပါကိုပိတ်ဆို့လိုက်ပါတယ်တစ်ချိန်တည်းမှာပဲတရုတ်နိုင်ငံထဲမှာလည်းလူ28ဦးသေဆုံးစေခဲ့တဲ့အဟမ်းအသင့်မွေရာပောက်ကွဲမှုကြီးဖြစ်ပွားခဲ့ပြီးအီရန်စစ်မီးဟာကုန်သွယ်ရေးစွမ်းရည်နဲ့အာဏာစက်တွေစီကိုပြန်လည်ရိုက်ခတ်လာပြန်ပါပြီ2026ခုနှစ်ဇူလိုင်လ9ရက်ကြာသပတေးနေ့မှာအီရန်မြောက်ပိုင်းကဂူလစတန်မှာရှိတဲ့အာဒီကန်မီးရထားတရားကိုအမေရိကန်ကတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပါတယ်။ဒီအဆောက်အုံကြီးဟာတရုတ်နဲ့အီရန်ကိုချိတ်ဆက်ထားတဲ့ကုန်းလမ်းကြောင်းအတွက်အလုံးအရေးပါတဲ့နေရာတစ်ခုဖြစ်ပြီးအမေရိကန်စစ်တပ်ထိန်းချုပ်ထားတဲ့ပင်လယ်ရေကြောင်းကိုရှောင်ကွင်းပြီးကုန်စည်ပို့ဆောင်ဖို့အသုံးပြုနေတာပါ။ဒါဟာတာမန်ကွန်ကရစ်တရားဒဇင်ပျက်စီးသွားတဲ့ဆိုရင်လည်းမဟုတ်ပဲနိုင်ငံရေးနဲ့စီးပွားရေးအရာပြင်းထန်တဲ့သတိပေးချက်တစ်ခုပေးလိုက်တာပဲဖြစ်ပါတယ်။အီရန်ကရထားလမ်းကတဆင့်လွန်မြောက်ဖို့ကြိုးစားရင်ဝါရှင်တန်ကလည်းအဲ့ဒီလမ်းကြောင်းစောင့်ကြည့်နေတယ်ဆိုတာကိုပြသလိုက်တာပါဒီလမ်းကြောင်းဟာမဟာဗျူဟာကျတဲ့ဒေသနှစ်ခုကို10ရက်ကနေ15ရက်အတွင်းချိတ်ဆက်ပေးနိုင်ပြီးတရုတ်ရဲ့ကပတ်တကွင်းလမ်းစီမံကိန်းဘက်ကန်ရော့စီမံကိန်းအတွက်လည်းအသက်ရှူပေါဖြစ်တယ်လို့ပိတ်ဆို့မှုတွေနဲ့စစ်ရေးဖိအားတွေကြုံနေရတဲ့ရုရှားအတွက်လည်းအစားထိုးလမ်းကြောင်းတစ်ခုဖြစ်နေတာပါဒီအတော်အတွင်းမှာပဲတရုတ်နိုင်ငံကဖက်နှက်စက်ရုံတစ်ခုမှာမီးလောင်မှုဖြစ်ပွားပြီးလူ28ဦးသေဆုံးခဲ့ရတဲ့ပြည်တွင်းဖြစ်ရဆိုတစ်ခုနဲ့လည်းရင်ဆိုင်ခဲ့ရပါတယ်အဲ့ဒီနေ့မှာပဲခါမီနီရဲ့ဇာပနာကိုမာရှယ်မြို့မှာကျင်းပခဲ့ပြီးလမ်းမတွေပေါ်မှာထရန့်ကိုလည်းဂလက်စားချိမယ်ဆိုတဲ့ချင်းချောက်တန်တွေလည်းထွက်ပေါ်နေခဲ့ပါတယ်။အမေရိကန်စစ်တပ်ကလည်းပင်လယ်ကွေ့မှာလှုပ်ရှားနေပြီးအီရန်ဘက်ကတော့အမေရိကန်ရဲ့ MQ-9 drone တစ်စီးကိုပစ်ချနိုင်ခဲ့တယ်လို့ဆိုပါတယ်။အစ္စရေးကလည်းဂါဇာမှာရှိတဲ့ Hamas နဲ့ဆက်သွယ်သူတွေကိုဆက်လက်လိုက်လံတိုက်ခိုက်နေပါတယ်။ဒီတော့ထရန့်ကဘာလို့တကယ်တမ်းပြစ်မှာထားတာလဲ။ဒီတရားကရုရှားနဲ့တရုတ်အတွက်ဘာလို့ဒီလောက်တောင်အရေးပါနေတာလဲ။အီရန်ကအခြေအနေတွေကိုဘယ်လိုမျိုးထိန်းချုပ်ဖို့ကြိုးစားမလဲစတာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စိတ်ပါဝင်စားတဲ့ဆိုရင်တော့အစီအစဉ်လေးကိုအဆုံးထိလိုက်ပါကြည့်ရှုကြည့်လိုက်ရအောင်ပါအီရန်မြောက်ပိုင်းကဒီမီးရထားတရားဟာအာရှအလဲပိုင်းကနေလာတဲ့ကုန်စည်လမ်းကြောင်းတွေနဲ့ချိတ်ဆက်ထားတာကြောင့်အခုနောက်ပိုင်းမှာပိုပြီးအရေးပါလာပါတယ်ဒီတရားကိုအမေရိကန်ရဲ့ cruise ဒုံးကြီးနဲ့တိုက်ခိုက်တာလို့သိရပြီးနိုင်ငံရေးအထိနာစေခဲ့တာကတော့အီရန်ဟာပင်လယ်ရေကြောင်းပိတ်ဆို့မှုရှောင်ရှားဖို့အတွက်ဒီလမ်းကြောင်းအသေးလဲထိမ့်သိမ်းခြင်းနေလို့ပါအီရန်ဟာပင်လယ်ကွေ့ကစိတ်ကမ်းတွေကိုပဲအားကိုးနေရတာကိုရှော့ချဖို့အတွက်ဒီလမ်းကြောင်းကိုအားကိုးခဲ့ပါတယ်2025ခုနှစ်မှာတရုတ်ကအီရန်နဲ့တိုက်ရိုက်ရထားလမ်းစတင်ခဲ့ပြီးရှီယန်ကနေထွက်လာတဲ့ကုန်စည်တွေဟာ15ရက်အတွင်းမှာပဲတီရန်အနီးကအပရင်စိတ်ကမ်းကိုရောက်ရှိလာနိုင်ပါတယ်ပင်လယ်ရေကြောင်းထက်အချိန်အများကြီးတက်တာစီတယ်လို့တရုတ်အတွက်လည်းအရေးပါတဲ့ကုန်းလမ်းထွက်ပေါက်တစ်ခုဖြစ်လာခဲ့ပါတယ်။အဲဒီမှာတင်ဒီတိုက်ခိုက်မှုကအရေးပါလာတာပါ။စိတ်ကမ်းတွေပိတ်ဆို့ခံရတဲ့အချိန်မှာယထာလန်းကထွက်ပေါက်ဖြစ်လာပြီးမြဲအခုတော့အဲ့ဒီထွက်ပေါက်ကအထိနာသွားပြီဖြစ်ပါတယ်။အမေရိကန်ရဲ့ဒီလှုပ်ဆောင်ချက်ဟာဟော်မုတ်ဆီလက်ကြားအခြေအနေတွေကြောင့်လည်းပါဝင်ပါတယ်။အီရန်ကအရက်ဘတ်သင်္ဘောတွေအပေါ်မှာချိန်ချောက်နေတာကိုရှော့ချဖို့အတွက်ဒီတိုက်ခိုက်မှုကိုလှုံ့ဆော်တာလို့အမေရိကန်စစ်ဌာနချုပ်ကဆိုပါတယ်။ထရန့်ကတော့ဟော်မုတ်ဆီလက်ကြားမှာသင်္ဘောတွေတိုက်ခိုက်ခံရပြီးတဲ့နောက်အပြည့်အခက်ရက်စဲရေးဟာပြီးဆုံးသွားပြီလို့သတ်မှတ်လိုက်ပြီးစေရေးအရာကိုငွေကြေးအရာပါပြင်းပြထန်ဖိအားပေးလာတာပါဒါဟာနေမြေသိမ်းပိုက်တဲ့စစ်ပွဲမျိုးမဟုတ်ပဲစီးပွားရေးအရာအသက်ရှူကြအောင်လုပ်တဲ့စစ်ပွဲမျိုးဖြစ်ပါတယ်အီရန်ရဲ့အဓိကအသက်သွေးကြောဖြစ်တဲ့ကုန်သွယ်ရေးလမ်းကြောင်းဖြစ်မှထားလိုက်တာဖြစ်တယ်လို့အမေရိကန်လေတပ်ကလည်းဂျော်ဒန်ကာတာဆော်ဒီအာရေဗီးယား UAE နဲ့ဘာရိန်းနိုင်ငံတွေမှာရှိတဲ့အခြေစိုက်စခန်းတွေကနေအသင့်ပြင်ထားတာကြောင့်အီရန်အတွက်တော့အခြေအနေကတကယ်ကိုစိုးရိမ်စရာဖြစ်လာပါတယ်ဒုတိယဗိုလ်ချုပ်ကြီးဟောင်းရောဘတ်ဟောင်းစ်ကတော့ထရန့်ဟာအီရန်ကိုစစ်ရေးရတယ်မကပဲဗန်နာရေးအင်အားနဲ့ပါထိန်းချုပ်ဖို့ဆုံးဖြတ်လိုက်တာလို့သုံးသပ်ထားပါတယ်။သူကအီရန်ဟာစစ်ရေးဖိအားတစ်ခုတည်းနဲ့အလျှော့ပေးလေးမရှိဘူးဆိုတာထရန့်သိသွားပါပြီ။ဒါကြောင့်အခုကဗန်နာရေးအင်အားကိုပါသုံးပြီးသူတို့ဟန်တာမှာဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်လည်းအီရန်ရဲ့ရေနံစိတ်ကမ်းဗန်နဲ့အခုလိုကုန်းလန်းကြောင်းတွေကိုဖိအားပေးလာတာပါ။အီရန်ဘက်ကတော့ခါမီနီရဲ့ဇာပနာကိုနိုင်ငံရေးအင်အားပြသတဲ့ပွဲဖြစ်ဖန်တီးဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့လက်တွေ့မှာတော့ CAA MQ-9 drone တစ်စီးပစ်ချခဲ့တယ်လို့ကြေညာနေုံကလွယ်လို့အခြေခံအဆောက်အအုံတွေနဲ့စီးပွားရေးလမ်းကြောင်းတွေတိုက်ခိုက်ခံနေရတဲ့အရှိတရားတော့မပြောင်းလဲနိုင်ပါဘူး။တရုတ်နိုင်ငံမှာလည်းဖူကျန်းပြည်နယ်ကကျင်ကျန်းမြို့ကဖက်နှက်စက်ရုံမီးလောင်မှုကြောင့်လူ28ဦးသေဆုံးခဲ့တဲ့ဖြစ်ရပ်ကတရုတ်အစိုးရအတွက်ခေါင်းခဲစရာဖြစ်နေပါတယ်။တရုတ်ခေါင်းဆောင်ကတော့ဒီကိစ္စကိုအများဆုံးစုံစမ်းစစ်ဆေးဖို့နဲ့တာဝန်ရှိသူတွေကိုအပြစ်ပေးဖို့ညွှန်ကြားထားပါတယ်။ဒီဖြစ်ရပ်ဟာတရုတ်ရဲ့စက်မှုကုန်ထုတ်လုပ်မှုမှာလုံခြုံရေးထက်အမြတ်ဆုံးပဲဦးစားပေးနေတဲ့ပြဿနာကိုပြန်လည်မီးမောင်းထိုးပြလိုက်တာပါတစ်ဖက်မှာလည်းဂါဇာမှာအစ္စရေးရဲ့တိုက်ခိုက်မှုကြောင့်အီဂျစ်အကူအညီပေးရေးနဲ့ဆက်နွယ်နေတဲ့မူဟာမက်အလာဟစ်ဆိုသူတေဆုံးခဲ့ရပြီးဒါဂါဇာစစ်ပွဲကလည်းအရှိန်မသေးသေးဘူးဆိုတာကိုပြနေပါတယ်အမေရိကန်နိုင်ငံရေးလောကမှာလည်းအီရန်နဲ့ဖြစ်နေတဲ့ပြဿနာကိုအီရတ်နဲ့နှိုင်းယှဉ်ပြောဆိုတာမျိုးတွေရှိနေပြီး
ရှေးရှောက်မှာဒီရှုပ်ထွေးတဲ့အခြေအနေတွေကိုဘယ်လိုမျိုးကင်တွဲရမလဲဆိုတာစောင့်ကြည့်ရမှာပါလွတ်တော်ထောက်လိုင်းကော်မတီဥက္ကဋ္ဌဖြစ်သူ Rich Crawford ကတော့အီရန်ပြည်သူတချို့ဟာလွတ်လပ်ခွင့်ရဖို့အတွက်အမေရိကန်ရဲ့အကူအညီကိုထောက်ခံကြလိမ့်မယ်ဆိုတဲ့အယူဆကိုရှေ့တန်းတင်ပြောဆိုလိုက်ပါတယ်အီရန်အစိုးရကိုထောက်ခံနေတဲ့လူအုပ်ကြီးကိုမြင်နေရပေမဲ့လည်းဒါတွေဟာဝါဒဖြန့်တာတွေပဲလို့သူကယူဆထားပြီးအီရန်ပြည်သူတွေဟာသူတို့ရဲ့လွတ်လပ်ခွင့်အတွက်အမေရိကန်ကဝင်ရောက်ဆွတ်ဖက်ကူညီပေးမှာအမှန်တကယ်လိုလားကြတယ်လို့ယုံကြည်နေတာပါဒါကကျွန်တော်တို့သွားမဲ့လမ်းကြောင်းပဲလို့လည်းသူကဆိုပါတယ်အီရန်ပြည်သူတွေဟာသမ္မတဒေါ်နယ်ထရန့်ကိုကျေးဇူးတင်နေကြကြောင်းလူမှုကွန်ရက်တွေမှာလည်းပြန့်နှံ့နေတယ်လို့တရားတွေကိုတိုက်ခိုက်တာဟော်မောက်စီလက်ကြောက်ဖိအားပေးတာရေနံတင်ပို့မှုပိတ်ဆို့အရေးယူတာနဲ့ပင်လယ်ကွေးတဝိုက်မှာစေလှုပ်ရှားတာတွေဟာအီရန်အစိုးရကိုအကြက်ရိုက်စေတဲ့စစ်စင်ရေးတွေဖြစ်လာပါတယ်ဒီအီရန်အစိုးရအနေနဲ့လမ်းမတွေပေါ်မှာအော်ဟစ်ဆန္ဒပြတာပြစ်ချခံရတဲ့ drone တွေကိုထုတ်ပြတာနဲ့ဇာပနာတွေမှာလူအုပ်ကြီးနဲ့ပြသတာမျိုးတွေလုံးနိုင်ပေမဲ့လမ်းကြောင်းတိုင်းမှာတော့အတိုက်ခိုက်ခံရတာဟာအစိုးရရက်တီရဲ့အတွက်အရင်ကြီးပိုပြီးများလာစေပါတယ်တရုတ်နဲ့ရုရှားကလည်းဒီအခြေအနေကိုစောင့်ကြည့်နေပါတယ်အကြောင်းကတော့ဒီပြဿနာကသူတို့စီကိုပါရိုက်ခတ်လာလို့ပါရှီယန်ကနေတီရန်ကိုဆက်သွယ်ထားတဲ့လမ်းကြောင်းကပြစ်မှတ်ထားခံရပြီဆိုရင်တော့သူတို့ရဲ့အရန်လမ်းကြောင်းတွေကလည်းစိတ်မချတော့ဘူးဆိုတာဘေဂျင်းကနားလည်သွားပါပြီရုရှားကလည်းကုန်စည်ပို့ဆောင်မှုဒီလမ်းကြောင်းပဲတုံးနေရတာကြောင့်ဒီဖြက်လန်းကအချိန်မီအပိတ်ခံရနိုင်တယ်ဆိုတာကိုမော်စကိုကသဘောပေါက်သွားပါတယ်အီရန်ကပင်လယ်လမ်းကြောင်းကိုအမေရိကန်ကထိန်းချုပ်နိုင်တယ်ဆိုတာသိလို့အစားထိုးလမ်းကြောင်းတွေတိစောက်ထားခဲ့ပေမဲ့အခုတော့အစိုးရနဲ့သူ့ရဲ့မဟာမိတ်တွေကိုထောက်ပံ့နေတဲ့ကုန်းလမ်းကြောင်းတွေဟာလည်းပြစ်မှတ်ထားခံရပြီဆိုတာကိုသိလိုက်ရပါပြီမင်းညမှာထွက်ပေါ်လာတဲ့သတင်းတွေအရာကတော့အာရပ်နိုင်ငံတွေဟာတမိုင်းဝင်သဘောတူညီချက်ကိုချိုးဖောက်ပြီးအီရန်ကိုကိုယ်တိုင်တိုက်ခိုက်နေပြီလို့သိရပါတယ်အီရန်နိုင်ငံအတွင်းကနေရာတော်တော်များများမှာလည်းပောက်ခွဲမှုတွေဖြစ်ပွားနေတာကြောင့်အစိုးရကလည်းအမြင့်ဆုံးသတိပေးချက်ထုတ်ပြန်ထားပါတယ်ဘယ်နိုင်ငံတွေပါဝင်တယ်လဲဆိုတဲ့တရားဝင်စည်ရင်ထွက်မလာသေးပေမဲ့လည်းနိုင်ငံရေးအရာရိုက်ခတ်မှုကတော့ပြင်းထန်နေပါပြီနှစ်ပေါင်းများစွာလက်နက်ကိုင်အဖွဲ့တွေကိုအသုံးချတာပင်လယ်ကွေးမှာချင်းချောက်တာနျူကလ িয়ার နဲ့အကြက်ကင်တာတွေလုပ်ခဲ့တဲ့အီရန်ဟာအခုတော့ကိုယ့်ရဲ့နိုင်ငံအတွင်းကအရေးပါတဲ့နေရာတွေမှာတိုက်ခိုက်ခံနေရပါတယ်ဘူရှယ်ရှာဘာဘန်ဒါအဘတ်ကိုနာရက်ကာမန်နဲ့တခြားဒေသတွေမှာပောက်ကွဲမှုတွေလေကြောင်းရန်ကာကွယ်ရေးစနစ်တွေအလုံးလုံးနေတဲ့တခြားအရေးပါတဲ့အဆောက်အုံတွေပျက်စီးနေအောင်တွေ့ရပါတယ်အစ္စရေးကတော့ဒီအခြေအနေကိုစောင့်ကြည့်နေပြီးအီရန်သားနျူကလ িয়ার နဲ့စေးလမ်းကြောင်းတွေကိုဆက်သွားမယ်ဆိုရင်ပိုပြီးပြင်းထန်တဲ့တိုက်ခိုက်မှုတွေလုပ်မယ်လို့သတိပေးထားပါတယ်အစ္စရေးဘက်ကတော့လာမယ့်ရက်တွေမှာအီရန်နဲ့အပြန်အလှန်တိုက်ခိုက်မှုတွေရှိလာနိုင်တယ်လို့ခန့်မှန်းထားကြပါတယ်လောလောဆယ်မှာတော့ဒါဟာအမေရိကန်နဲ့အီရန်ကြားကကိစ္စလို့ယူဆပြီးအစ္စရေးမပါဝင်သေးပါဘူးဒါပေမဲ့အစ္စရေးအရာရှိတွေကတော့အီရန်ကိုပြန်လည်တိုက်ခိုက်ဖို့ဒေါ်နယ်ထရန့်စီကနေမီးစိမ်းပြမအောင်စောင့်နေကြပါတယ်ဒီအခြေအနေတွေကတီရန်အစိုးရအတွက်မေးခွန်းထုတ်စေရပါအမေရိကန်ကတိုက်ခိုက်တာမဟုတ်ဘူးဆိုရင်ပင်လယ်ကွေ့နိုင်ငံတွေကဘာလို့အရင်ကလိုမကြောက်ကြတော့ပဲအီရန်ကိုတိုက်ခိုက်လာတယ်လဲဆိုတာပါအီရန်နိုင်ငံရဲ့နေရာတော်တော်များများမှာပောက်ကွဲမှုတွေတပြိုင်နက်တည်းဖြစ်ပွားခဲ့တယ်လို့ဘူရှယ်ကတော့အီရန်ရဲ့တခုတည်းသောနျူကလ িয়ার စက်ရုံရှိရာနေရာမလို့တတိထားစရာဖြစ်နေပြီးချာဘာဟာကတော့အိန္ဒိယသမုဒ္ဒရာတွေကအီရန်ရဲ့တခုတည်းသောရေနံစိတ်ကမ်းမလို့စေးအရာအတော်လေးအရေးကြီးပါတယ်ဘန်နာအဘတ်ကလည်းအီရန်ရဲ့ရေတပ်ထိန်းချုပ်မှုနဲ့နိုင်ငံတကာသင်္ဘောလိုင်းတွေကိုဖိအားပေးတဲ့နေရာမှာအဓိကကျတဲ့နေရာတစ်ခုပါအီရန်ဘက်ကလည်းလေကြောင်းရန်ကာကွယ်ရေးစနစ်တွေကိုတုံးပြီးပြန်လည်ခုခံဖို့ကြိုးစားခဲ့ပေမဲ့ဘယ်သူကတိုက်ခိုက်ခဲ့တယ်လဲဆိုတာတော့အငင်းပွားစရာဖြစ်နေတော့မှာအမေရိကန်ဘက်ကအရာရှိတဦးကတော့အဲ့ဒီညရဲ့တိုက်ခိုက်မှုတွေမှာသူတို့စစ်တပ်မပါဝင်ဘူးလို့ညင်းဆိုထားပါတယ်တကယ်လို့အမေရိကန်မဟုတ်ပဲပင်လယ်ကွေ့နိုင်ငံတွေကသာကိုယ်တိုင်တိုက်ခိုက်တယ်ဆိုရင်ဒါစစ်ပွဲရဲ့အနေအထားအကြီးကျယ်ပြောင်းလဲစေမှာပါရင်ကအာရပ်အစိုးရတွေဟာအီရန်နဲ့ဓာတ်ရိုက်ထိတ်တိုက်တွေ့မှာရှောင်ရှားခဲ့ပြီးမယ်အခုတော့သူတို့ဘာသာတိုက်ခိုက်ဖို့ဆုံးဖြတ်လိုက်ပြီဆိုရင်အီရန်အတွက်စိတ်သက်ရေးအရာအရှုံးသွားတာပါအီရန်ဟာဟော်မုတ်ရှေးလက်ကြောင်းအသုံးချပြီးကမ္ဘာကြီးကိုချင်းချဖို့ကြိုးစားခဲ့ပြီးမယ်အခုတော့အာရပ်နိုင်ငံတွေကအီရန်ရဲ့အန်ဒီယေကိုထိုင်ဆောက်နေတာထက်အရင်ဥအောင်တိုက်ခိုက်ဖို့ဆုံးဖြတ်လိုက်ပုံပါအစ္စရေးကာကွယ်ရေးဝန်ကြီးကလည်းလိုအပ်လာရင်အီရန်ကိုတတိယအကြိမ်ပုံမှုပြင်းထန်တဲ့အင်အားနဲ့တိုက်ခိုက်ဖို့အသင့်ပဲလို့ပြောထားပါတယ်ဘယ်လ်ဂျီယံဝန်ကြီးချုပ်ကလည်းအီရန်ကိုနျူကလ িয়ার လက်နက်မပိုင်ဆိုင်အောင်တားဆီးတာဟာတရားမျှတတဲ့လုပ်ရလို့ဆိုပါတယ်ဒါဟာအီရန်ရဲ့နျူကလ িয়ার ရည်မှန်းချက်ဟာဥရောပအထိချင်းချောက်မှုတွေဖြစ်လာတယ်ဆိုတာကိုပြသနေတာပါဒါတွေမကသေးပဲအီရန်တော်လိုင်းအဆောင်တက် IRGC ကအရာရှိအာလီရီဇာခိုဒဒါဒီကလည်းလှုပ်ကြံခံလိုက်ရတယ်ဆိုတဲ့သတင်းတွေထွက်နေပါတယ်တစ်ဖက်မှာလည်းဂါဇာမှာအစ္စရေးတပ်ဖွဲ့တွေကအော်တိုဘာလ9ရက်နေ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုမှာပါဝင်ခဲ့သူတွေကိုဆက်လက်နှိမ်နင်းနေပါတယ်ဟာမတ်စ်အဖွဲ့ရဲ့တိုက်ခိုက်မှုအတွင်းအစ္စရေးနိုင်ငံသားတွေကိုပြန်ပြီးဆွဲခဲ့ရမှာပါဝင်ခဲ့တယ်လို့ယူဆရတယ်ဟိုက်ဒီအဘူဆာလန်ဟာဂါဇာကမ်းမြောင်ဒေသတောင်ပိုင်းမှာပြုလုပ်ခဲ့တဲ့တိကျတဲ့တိုက်ခိုက်မှုအတွင်းအသက်ခံလိုက်ရပါတယ်အစ္စရေးကာကွယ်ရေးတပ်ဖွဲ့တွေကတော့သူဟာအစ္စရေးတပ်ဖွဲ့ဝင်တွေအပေါ်မှာတိုက်ခိုက်မှုအသစ်တွေထပ်လုပ်ဖို့စီစဉ်နေခဲ့တာလို့ပြောဆိုနေပြီးဒီဖြစ်ရဟာဒေသတွင်းကတူညီတဲ့မဟာဗျူဟာမြောက်လှုပ်ဆောင်ချက်တွေကတစ်ခုပါအစ္စရေးဟာဟာမတ်စ်ဖြစ်ဖြစ်ဟစ်ဇ်ဘိုလာဖြစ်ဖြစ်ဒါမှမဟုတ်အီရန်ရဲ့ဘယ်လက်ဝေခံပဲဖြစ်ဖြစ်သူတို့အတွက်ချိန်ချမှုဖြစ်တဲ့ကွန်ရက်တွေကိုတွေးတဲ့နေရာမှာတွေဖျက်တောက်နှိမ်နင်းနေတာဖြစ်ပါတယ်။ဆီးရီးယားနိုင်ငံအတွင်းတူရကီနဲ့အစ္စရေးတို့ကြားတင်းမာမှုတွေနဲ့ပတ်သက်ပြီးနေတိုမဟာမိတ်အဖွဲ့ပေါ်မှာလည်းဖိအားတွေရှိနေပါတယ်။
မက်ခတ်ကတော့ဒီမေကုံကိုမဟာမိတ်အဖွဲ့အတွင်းပွင့်လင်းတဲ့ပြိပခအသွင်မပြောင်းလဲသွားအောင်ရှောင်ရှားခဲ့တယ်လို့သူဟာ result static arrogant ကိုချီးကျူးစကားပြောဆိုခဲ့ပြီးနေတနီယာဟုနဲ့ပတ်သက်လို့ဖိအားပေးမေးမြန်းခံရတဲ့အခါမှာလေအော်တိုဘာလ9ရက်နေ့ကဖြစ်ရကိုပြန်လည်အမှတ်ရစေပြီးဖြေကြားခဲ့ပါတယ်တူရကီနဲ့အစ္စရေးကြောင့်ပြောရရင်သူတို့ဟာအခုအချိန်မှာတင်းမာမှုတွေရှိနေပါတယ်တကယ်လို့တူရကီအစ္စရေးနဲ့ဆီးရီးယားတို့ကြားပြိပခဖြစ်လာရင်ဒါဟာနေတိုဗြိညင်အပိုက်9ကိုအသက်ဝင်စေမှာလားလို့မိတဲ့အချိန်မှာတော့သမ္မတအာရိုဂန်ကအမတန်အမျှော်မြင်ရှိတဲ့သမ္မတတစ်ယောက်ပါသမ္မတထရန့်ကလည်းအာရိုဂန်ဟာပညာရှိတဲ့ခေါင်းဆောင်တရားလို့ပြောခဲ့တာကိုကျွန်တော်တို့အပြည့်အဝထောက်ခံပါတယ်သူဟာဒီယာတုတာဝန်မှာနှစ်ပေါင်းများစွာရှိနေခဲ့တာပါဒါကြောင့်သူဟာရန်စားမှုတွေတွေကိုကြာဆင်းသွားမှာမဟုတ်ပါဘူးသူဟာထိန်းချုပ်လို့မရတဲ့အခြေအနေမျိုးတွေရောင်မသွားအောင်အမြဲတမ်းရှောင်ရှားမှာပါဘာလို့လဲဆိုတော့တူရကီဟာဒီထိပ်သီးအစည်းအဝေးကိုအင်ရှင်ဖြစ်လက်ခံကျင်းပရတဲ့အရေးပါတဲ့အခမ်းကဏ္ဍမှာရှိနေလို့ပါနေတိုရဲ့အရေးကြီးတဲ့မဟာမိတ်နိုင်ငံဖြစ်တာနဲ့အညီသမ္မတအာရိုဂန်နဲ့နိုင်ငံခြားရေးဝန်ကြီးတို့ရဲ့အနေအထားကြောင့်သဘောတူညီချက်တွေရဖို့အတွက်ဂျာဝင်စစ်ဆက်ပေးနိုင်တဲ့အားကိုးထိုက်တဲ့နိုင်ငံလည်းဖြစ်ပါတယ်လို့ဆိုပါတယ်တကယ်လို့မစ္စတာနေတန်ညာဟုကပြိပခါကိုရှောင်လွှဲလို့မရအောင်လုပ်ရင်ကောဆိုတဲ့မိကုံးပေါ်မှာလေအဲ့ဒီကိစ္စကိုတော့ကြိုတင်ပြီးမခံမှန်းချင်ပါဘူးဘာလို့လဲဆိုတော့နောက်ဆုံး9ရက်နေ့ကဘာတွေဖြစ်ခဲ့တယ်လဲဆိုတာကျွန်တော်တို့မေးထားလို့မရလို့ပါလို့ပြန်လည်ဖြေကြားခဲ့ပါတယ်ဒီစကားစုဟာအဓိကအချက်ကိုပြန်လည်မီးမောင်းထိုးပြလိုက်တာကြောင့်အမတန်လေးနက်ပါတယ်အစ္စရေးဟာတမန်အငင်းပွားမှုတစ်ခုကိုတုံ့ပြန်နေတာမဟုတ်ပဲအစုလိုက်ပြောင်းလဲတက်ဖြတ်မှုပြန်ပြီးဆွဲမှုဒုံးကြီးတွေနဲ့တိုက်ခိုက်မှုနဲ့အကြမ်းဖက်ဝါဒကိုနိုင်ငံရေးနီးလန်းတစ်ခုလိုအသုံးပြုတဲ့ကွန်ရက်တစ်ခုကိုပြန်လည်တုံ့ပြန်နေတာဖြစ်ပါတယ်အီရန်ဟာသူတို့ရဲ့ခုခံမှုတွေကိုပြည်တွင်းမှာဝါဒဖြန့်မှုစ조사နေတာပါသူတို့ရဲ့အဓိကခေါင်းဆောင်ရဲ့ဇာပရမှာအစိုးရကိုထောက်ခံသူတွေကအစ္စရေးနဲ့အမေရိကန်ကိုစန့်ကျင်တဲ့စစ်ကြီးညာတဲ့တွေကိုအော်ဟစ်ကြွေးကြော်ခဲ့ပါတယ်မင်းတို့ပြတ်သုံးတဲ့အထိမင်းတို့ရဲ့ဆိုးရုပ်တဲ့အရေးမဲကြီးကဒီကဘာပေါ်ကနေပျောက်ကွယ်သွားတဲ့အထိငါတို့ကအရင်အထက်ပုံမှုပြတ်သားစွာဆက်ပြီးလုပ်အောင်ပါငါတို့ရဲ့ခုခံမှုဟာဂျီဟတ်ကိုလက်လျှော့မှာမဟုတ်ဘူးလို့ကြွေးကြော်အော်ကြားခဲ့ပါတယ်ဒါပေမဲ့ဒီလိုပြကွက်တွေရဲ့နောက်ကွယ်မှာတော့အီရန်အစိုးရဟာခက်ခဲတဲ့လက်တွေ့ဘဝနဲ့ရင်ဆိုင်နေရပါတယ်သူတို့ရဲ့စိတ်ကန်းတွေဟာတိုက်ခိုက်ခံရဖို့လွယ်ကူနေပြီးအခြေတိုက်စခန်းတွေဟာလည်းဖိအားအောက်ရောက်နေပါတယ်သူတို့ရဲ့လေကြောင်းကာကွယ်စနစ်တွေဟာလည်းထပ်မံစမ်းသပ်ခံနေရပါတယ်သူတို့ရဲ့မဟာမိတ်တွေဟာလည်းဒီအကြက်တဲ့အရှိန်ဟုန်ကိုမထိန်ချုပ်နိုင်တော့သလိုအရင်ကသတိထားနေခဲ့တဲ့အာရပ်အိန္ဒိယနိုင်ငံတွေကလည်းတီအီရန်ရဲ့ချိန်ချောက်မှုကြောက်နေရမယ်ခေတ်ကုန်သွားပြီဆိုတော့သဘောပေါက်ပြီးစတင်လှုပ်ရှားလာကြပါပြီမင်းညကအကြီးမားဆုံးဖိအားကတော့အီရန်ကိုတိုက်ခိုက်ခဲ့တဲ့သူတွေရဲ့တရားဝင်နှုတ်ဆက်နေမှုပါတကယ်လို့ပင်လယ်ကွေ့အာရပ်နိုင်ငံတွေကသူတို့ဘာသာသူတို့ပါဝင်ပတ်သက်ခဲ့တာဆိုရင်အခြေအနေဟာအကြီးကျယ်ပြောင်းလဲသွားပါလိမ့်မယ်ဒီလိုသာဆိုရင်အီရန်ဟာအစ္စရေးနဲ့အမေရိကန်ကိုပဲရင်ဆိုင်နေရတာမဟုတ်တော့ပါဘူးတီရန်ကရှုပ်ထွေးမှုတွေကိုဖန်တီးပြီးအစွန်းရောက်အုပ်စုတွေကိုလက်နက်တပ်ဆင်ပေးနေတာစွမ်းရည်လမ်းကြောင်းတွေကိုနှောက်ယှက်တာတွေကိုအချိန်တော်ကြာတီးခံနေရတဲ့အိမ်ကြီးချင်းတွေရဲ့တုံ့ပြန်မှုကိုပါခံစားရတော့မှာဖြစ်ပါတယ်တီရန်ဟာချိန်ချောက်မှုတွေရဲ့ဗဟိုချက်ဖြစ်ချင်ပြီမဲ့လေအခုတော့အယက်မျက်နှာအနှံ့အပြားနေတပြိုင်တည်းပြစ်မှတ်ထားခံရတဲ့အချက်တွေကိုစတင်သိရှိလာပြီဖြစ်ပါတယ်ကဲဒီတော့တင်လို့ရောအပြစ်ခတ်ရဲ့စိတ်ပြက်ပြဲပြီးပြန်လဲတင်းမာလာတဲ့အရှိအလဲပိုင်းနဲ့အီရန်ရဲ့လက်ရှိအခြေအနေကိုဘယ်လိုများထင်မြင်မိလဲဗျတင်တို့ရဲ့အမြင်တွေကိုလည်းခေါင်းမှာဝင်ရောက်ဆွေးနွေးပြသွားလိုက်ပါအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်